အားလုံးမင်္ဂလာပါ။နောက်ဒီတစ်ခါရှင်းလင်းလုပ်ပြသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office 8မှာ column function ရဲ့အသုံးပြုပုံအကြောင်းနဲ့ပတ်သက်ပြီးတော့ share လုပ်ပြသွားမှာဖြစ်ပါတယ်။အဲ့တော့ column function ကကြတော့ကျွန်တော်တို့ကဘယ်လိုနေရာတွေမှာအသုံးပြုတာလဲဆိုရင်လက်ရှိကျွန်တော်တို့ရောက်ရှိနေတဲ့ column ဟာဘယ်နံပါတ်မှာနံပါတ်ဘယ်လောက်မြောက်မှာကျွန်တော်တို့ရှိနေလဲဆိုတာကိုသိချင်တယ်ဆိုရင် column function ကိုအသုံးပြုလို့ရတယ်နော်။အဲ့တော့ကျွန်တော်ဒီနေရာမှာ equal to ရေးမယ်။ရေးပြီးတဲ့အခါမှာ column column နော်။ column လို့ရေးလိုက်online လို့ရေးလိုက်တဲ့အခါမှာဒီနေရာမှာ reference မှာကျတော့သူက downwind လေးနဲ့ထည့်ထားတာရှိတယ်နော်အဲ့လို downwind လေးတွေနဲ့ကျွန်တော်တို့က function တွေမှာပါတယ်ဆိုရင်ကျွန်တော်တို့အထက်ထဲမှာ reference ကိုညွှန်းညင်လဲညွှန်းလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဘာမှအညွှန်းမထည့်ပဲနဲ့ဒီတိုင်းထားလို့လည်းရတယ်ဘလော်လော့သေးသေးကျွန်တော်ကဘာမှအညွှန်းမထားပဲနဲ့ဒီတိုင်း under call ထားလိုက်နော် under call လိုက်တယ်ဆိုရင်ကျွန်တော်ဒီမှာ4ဆိုတဲ့ heat ဟွာကို number ကိုဖော်ပြပေးမှာဖြစ်ပါတယ်ဘာလို့ flow လို့ပေါ်ပြတာလဲဆိုရင်ကျွန်တော်တို့ကဒီမှာ equivalent နံပါတ်1ဖြစ်တဲ့ B 2 3ခါဒါကြတော့ကျွန်တော်က C ကြတော့3ပေါ့နော် D ဆိုကျွန်တော်တို့က4 column မြောက်ဖြစ်တဲ့အတွက်ကြောင့်မလို့ flow ဆိုပြီးတော့ပေါ်ပြတာမျိုးဖြစ်ပါတယ်အဲ့လိုပဲဒီရောက်တဲ့မှာလည်းကျွန်တော်တို့ဒီအောက်က row မှာတော့သူကအရေးအတွက်မရှိဘူးနော် row ကတော့ဘလောက်ကိုပဲသွားသွားကျွန်တော်တို့ကိစ္စမရှိဘူးတိုးတော်လည်းပဲကျွန်တော်တို့ကဒီမှာရည်တွက်နေရသည့် column ရည်တွက်ကိုဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာလေးမှာဒီပေါ်သေးခြင်းတဲ့ဟာ၄ခွာလမ်းမြောက်ဖြစ်တော့လည်းပဲကျွန်တော်ကနံပါတ်1ကိုပေါ်သေးခြင်းတယ်ပေါ့နော်။သာသဖြင့်ကျွန်တော်ကိုပေါ်သေးခြင်းတဲ့ဆက်ကွက်ကိုကျွန်တော်တို့ပိတ်ကနန်းကိုထားပြီးတော့လည်းအကြည့်လို့ရတယ်။အဲ့တော့ဒီမှာဆိုရင်ကျွန်တော်အခုမှအနေနဲ့သူ့ကို copy ကိုလိုက်နော် copy ကိုလိုက်တဲ့ဆိုရင်ဒီဘက်ဆိုကျွန်တော်က5 6ဆိုပြီးတော့ဒီ column ရေးတွက်တိုင်းသူကလိုက်လာတာမျိုးဖြစ်တယ်နော်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ4 5 6ဆိုတဲ့နေရာမှာဒါ1တို့မို့ရေးသုံးပေါ့နော်။သာသဖြင့်ကျွန်တော်ကပေါ်သေးခြင်းတယ်။ဥပမာကျွန်တော်ဒီဆက်ကွက်မှာထည့်လိုက်အဲ့လိုမျိုးပေါ်သေးခြင်းနဲ့ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်က equal to ပြီးတဲ့အခါမှာ column column လို့ရလိုက်နော် column လို့ရိုက်ပြီးတဲ့အခါမှာ reference အဲ့တော့ reference မှာကျတော့ဘယ်လိုမျိုးထည့်ပလဲဆိုဥပမာကျွန်တော်ကဒီနေရာမှာဆိုရင်သူက5 6 column မြောက်နော် 6 S ဆိုရင်ကျွန်တော်တို့က6 column မြောက်ဖြစ်တဲ့အတွက်ပုံမှန်တိုင်း under ခေါင်းရင် number 6ဆိုပေါ်လိုက်မယ်ဒီပေါ်တိုင်းပေါ့နော်အဲ့ဒါကိုကျွန်တော်ကဒီနေရာမှာ number 2နော်ဒီ B column စပြီးတော့ပေါ်သေးခြင်းအဲ့ဒါဆိုရင်ကျွန်တော်က B column ရေးမှဖြစ်တဲ့အတွက်ကြောင့်မလို့ B လို့ရိုက်လိုက်ရလိုက်ပြီးတဲ့အခါမှာအောက်က row number ကကျတော့ဘလောက်ကိုပဲဖြစ်ဖြစ်ကြိုက်တဲ့ number ကိုရိုက်ထည့်လို့ရတယ်ဘယ် number ကိုပဲထည့်တယ်ဥပမာကျွန်တော်ကဒီမှာ150ပေါ့နော် B150 ဆိုပြီးအဲ့လိုမျိုးမဟုတ်လဲဒီနေရာမှာမြင်သာအောင်ရှိအောင်ဆိုကျွန်တော်က B9 ဆိုပြီးရိုက်လိုက်မယ်လို့ဒီမှာ B9 ဆက်ကွက်ကိုအတွက်ကိုညွှန်းနေပေါ့နော်သို့သော်လည်းပဲကျွန်တော်တို့ကဒီရာဒီ row number ဒီအဓိကမကြောက်ဘူးကျွန်တော်တို့ကဒီဘက် column ရေးအတွက်ဒီတာအဓိကကြားတယ်အဲ့တော့ဒီနေရာမှာ B9 လို့ရေးလိုက်ပေးမယ်တဲ့ပေါ်တဲ့အခါမှာ2ဆိုပြီးတော့ပဲပေါ်လာမှာဖြစ်တယ်နော်အဲ့ဒါကျွန်တော် B under ခောက်ချလိုက်အဲ့တော့ကျွန်တော်တို့က2ဆိုပြီးတော့ call လာမှာဖြစ်ပါတယ်။အဲ့ဒါဆိုရင်ဒါလေးကိုကျွန်တော်ဒီဘက်ကို copy ကူးလိုက်တယ်ဆိုရင် 2 3 4 5ဆိုပြီးတော့ပေါ်တယ်နော်။အဲ့တော့ဒီနေရာမှာ3ဆိုတာဘာဖြစ်သွားလဲဆိုကျွန်တော်က C9 ဖြစ်သွားတယ်ဒီဘက်ကိုလိုက်သွားတော့နော်။ပြီးတဲ့အခါမှာကျွန်တော်တို့က D9 ပြီးတဲ့အခါမှာ E9 နော်။ဆိုပြီးတော့ဒါဆိုရင်ကျွန်တော်တို့ကအခုဘယ်လိုမျိုးအစဉ်တိုင်းကျွန်တော်တို့ထပ်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဟုတ်ကဲ့အားဖြင့်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။ဒီ video လေးနဲ့ပတ်သက်ပြီးတော့ fishy လူသားလေးတွေရှိသေးတယ်ဆိုလို့ရှိရင်လည်းအောက် comment box ကအဆင်ပြေမြတ်နိုင်ပါတယ်ခင်ဗျာ။ကျွန်တော်ဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုရင်တော့ like share comment များဖြင့်အပြည့်နိုင်ပါတယ်အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ